Happy New Year ပါရှင်နောက်ပြန်လှည့်ပြီးတော့ကျွန်တော်တို့ဏီတန်းကိုပြောင်းလို့မရဘူးဆိုပေမဲ့လဲပေါ့နော်ရောက်ရကနေပြီးတော့ပြန်ဆက်ပြီးတော့လှပတဲ့အနာတကတစ်ခုကိုထပ်ပြီးရင်ဖန်တီးနိုင်ခဲ့မယ်ဆိုလို့ရှိရင်ပေါ့နော်။နောက်ဒီလူငယ် platform ကိုပေါ့နော်ကျမတို့ကဒီဘလို့ပြုပြင်ဖန်တီးပေးနိုင်တယ်လဲဆိုတာကိုကျမတို့ဆရာလင်းတိုင်းညွှန်ကနေပြီးတော့သူ့ရဲ့အတွေ့အကြုံသူ့ရဲ့အယူအဆသူ့ရဲ့ပေးတဲ့အကြံလေးတွေနဲ့ပေါ့နော်။နှစ်တက်မှာဒီလူငယ်တွေအတွက်ပေါ့လက်ဆောင်ဖြစ်ကျမပါဖို့ယူဆောင်လာပါတယ်။မင်္ဂလာပါဟုတ်ကဲ့မင်္ဂလာပါဆရာမခင်ဟုတ်ကဲ့ပထမဆုံးအန်ဒရူးမေးတယ်မေးခွန်းอ่ะပါเนาะဒီအလုပ်တော်တော်လုပ်ရမယ့်မြန်မာနိုင်ငံအတွက်ကိုလူငယ်တွေလက်ရှိအနေထားနဲ့ပေါ့เนาะဒီပညာရေးတွေအလုပ်အကန့်ရှုထောင့်တွေအပေါ်မှာပေါ့เนาะလူငယ်ဖြစ်ပျက်တဲ့ပုံမှာဆရာရဲ့အတွေ့အမြင်တွေပေါ့အဲ့ဒါလေးနည်းနည်းလောက်ပြန်ကြည့်ကိုရှင်းပြပေးပါဟုတ်ကဲ့ဆရာမခုနပြောသလိုပေါ့เนาะကျွန်တော်တို့ကမြန်မာနိုင်ငံအနေနဲ့လောက်ရမယ့်အလုပ်တွေကအများကြီးရှိပါတယ်ကျွန်တော်တို့မှာစိန်ခေါ်မှုတွေများစွာရှိတယ်2020နှစ်သက်လည်းရောက်လာပြီနှစ်သက်မှာကျွန်တော်တို့စိန်ခေါ်မှုတွေများစွာရှိတယ်တိုးတော့ကျွန်တော်တို့ကစိန်ခေါ်မှုတွေကိုအခွင့်အလမ်းဖြစ်ပြောင်းလဲနိုင်မှုဟာကျွန်တော်တို့လူငယ်တွေအတွက်စိန်ခေါ်မှုတစ်ခုထပ်ဖြစ်လာတယ်ကျွန်တော်တို့ဒါကြောင့်ကျွန်တော်တို့လူငယ်တွေအနေနဲ့မြန်မာနိုင်ငံအနေနဲ့လှုပ်ရှားတွေကအများကြီးဖြစ်တယ်အဲ့ဒီလှုပ်ရှားအများကြီးကိုကျွန်တော်တို့ဘယ်လိုလုပ်နိုင်မှုအတွက်ဆိုရင်ပထမဦးဆုံးကျွန်တော်တို့မှာမဖြစ်မနေရှိရမှာတော့unity လို့ခေါ်တဲ့စီလုံးညီညွတ်မှုဟာကျွန်တော်တို့မှအလွန်အရေးကြီးပါတယ်ဆရာမ။ democracy စနစ်ဆိုတာဟာမတူတာတွေအတူနေရတာဖြစ်ပါတယ်။အဲဒီဟာကိုကျွန်တော်တို့လူငယ်တွေကလက်ခံမှုလိုပါတယ်။နောက်တစ်ခါကျွန်တော်တို့ကဘသူမှန်တယ်လဲဆိုတာထက်ဘယ်ဟာမှန်တယ်လဲဆိုတာကိုအာရုံစိုက်နိုင်မှုလိုပါတယ်။ကျွန်တော်တို့ကဒီအဖြေရှာနေတာဆရာမရဲ့နှစ်တွေလည်းများနေပြီ။အဲကျွန်တော်တို့လူငယ်တွေကတော့ဒီလာမယ့်နှစ်သစ်တွေမှာနိုင်ငံကို on the right track ပေါ့เนาะကျွန်တော်တို့လမ်းကြောင်းမှန်မောပြန်အောင်လာဖို့လိုပါတယ်။ဒါကြောင့်ကျွန်တော်ပြောချင်တာကတော့လှုပ်ရှားရတော့အများကြီးရှိတယ်။သို့တော့မဖြစ်မနေနှစ်ခုလောက်အောင်မှာတော့တိကကျွန်တော်လူငယ်တွေဟာမတူတာတွေအတူနေတတ်အောင်လေ့ကျင့်မှုလိုတယ်ဒီမိုကရေစီစနစ်မှာကိုယ်နဲ့သဘောထားမတူတဲ့သူတွေနဲ့အလုပ်အတူတူတွဲလုပ်နိုင်မှုလိုတယ်။ဘာလို့လဲဆိုတော့လူတစ်ယောက်နဲ့တစ်ယောက်ဟာ value လို့ခေါ်တဲ့တန်ဖိုးထားမှုကတူချင်းမတူမယ်။ဒါပေမဲ့ကျွန်တော်တန်ဖိုးထားမှုမတူတိုင်းအလုပ်အတူတူလုပ်လို့မရဘူးဆိုတော့မဖြစ်နိုင်ဘူး။တခါဒီတန်ဖိုးထားမှုမတူတဲ့သူတွေကရည်မှန်းချက်တူတယ်ဆိုတော့ objective တူတယ်။ဆိုရင်ကျွန်တော်အတူတူလုပ်နိုင်မှုလိုတယ်။အခုကကျွန်တော်တို့ကတန်ဖိုးထားမှုမတူရင်အလုပ်တွဲမလုပ်တော့ဘူးဆိုတာဟာကျွန်တော်တို့နိုင်ငံအတွက်ကျွန်တော်တို့လူဖွဲ့စည်းအတွက်လူတော်လူကောင်းတွေရဲ့ဒီ reset တွေအများစွာဆုံးရှုံးနေလို့မြင်ပါတယ်။ဒါကြောင့်ကျွန်တော်ဒီမိကုန်းလို့ဖြေရမယ်ဆိုတော့တစ်ချက်ကတော့ကျွန်တော်တို့အနေနဲ့မတူတာတွေအတူနေတိုင်မှုလိုတယ်။နှစ်ချက်ကတော့ဘယ်သူမှန်တယ်လဲဆိုတာတွေတက်ဘယ်ဟာမှန်တယ်လဲဆိုတဲ့ issue ပေါ်တော့ဆရာမအကြောင်းအရာကိုမူတည်ပြီးတော့ရွေးချယ်တတ်ဖို့လိုတယ်။တက်တရားတစ်ခုကတော့အဲ့လိုစူးစမ်းတဲ့နေရာမှာကျွန်တော်တို့မှာ conflict တွေရှိမှာပဲ။ပဋိပက္ခတော့ရှိမှာပဲပဋိပက္ခမရှိတဲ့လူအဖွဲ့အစည်းနဲ့ပဋိပက္ခမရှိတဲ့ဟိုအဖွဲ့အစည်းဆိုတာမရှိပါဘူးဆရာမဒါပေမဲ့ရှိတဲ့ပဋိပက္ခပဲရှိဖို့လိုတယ်မရှိတဲ့ပဋိပက္ခတွေတိတ်များနေတော့လူအဖွဲ့အစည်းကမတည်ငြိမ်တော့မတည်ငြိမ် development လို့ခေါ်တဲ့ဖွံ့ဖြိုးတိုးတက်မှုကဖြစ်လာမှာမဟုတ်ပါဘူးအဲ့ဒါမှကျွန်တော်တို့မရှိတဲ့ပဋိပက္ခဆိုတာဥပမာ for example ကျွန်တော်တို့ relationship based conflict လို့ခေါ်တဲ့ဟိုလူနဲ့ပုံကိုရေးဆိုင်ရာ
เนาะကျွန်တော်ဆက်ဆံရေးဆိုင်ရာ conflict တွေမရှိတင်ဘောဆရာမလေးဥမာအဖွဲ့အစည်းတစ်ခုမှာ issue based conflict လို့ခေါ်တယ်ဟိုအကြောင်းအရာနဲ့ပတ်သက်ပြီးညှင်းခုံတာမျိုးတွေကလုတ်တင်ပါတယ်ကျွန်တော်တို့ဆိုတော့ကျွန်တော်တို့ဒီလုတ်တွေအများကြီးလုပ်ရမယ်မြန်မာနိုင်ငံအတွက်လူငယ်တွေအနေနဲ့အချက်၃ချက်ကိုကျွန်တော်ဖြေချလိုပါတယ်တစ်ကတော့ကျွန်တော်တို့မတူတာတွေအတူနေနိုင်အောင်လေ့ကျင့်ဖို့လိုပါတယ်ဘာဖြစ်လို့ဆိုတော့နှစ်ပေါင်းများစွာကျွန်တော်တို့က mis management ဖြစ်ခဲ့တယ်နှစ်60လောက် mis management ဖြစ်ခဲ့တဲ့အတွက်မတူတာတွေအတူနေနိုင်ဖို့ကတော်တော်လေ့ကျင့်ယူရပါမယ်ဒီမိုကရေစီစနစ်တည်းမှာပြီးရင်ဘယ်သူမှန်တယ်လဲဆိုတာထက်ဘယ်ဟာမှန်တယ်လဲဆိုတာကိုအာရုံစိုက်နိုင်ဖို့လိုပါတယ်နောက်ဆုံးတစ်ခုကတော့တန်ဖိုးထားမှုမတူညီကြပေမဲ့ရည်မှန်းချက်တူရင်အတူတူအလုံးလုံးနိုင်ဖို့လိုပါတယ်ခင်ဗျဟုတ်ကဲ့ဘဝဆိုတာတိုက်ပွဲတစ်ခုပေါ့နော်အဲတူတရဒီလူတော်တယောက်ဖြစ်တယ်လို့ဟုတ်ကဲ့ကြွားမိစေဖို့ပဲဟုတ်ကဲ့အဲလူညက်တယောက်မဟုတ်ဘူးဆိုတာတော့သူတွေသိဖို့ဘလို့လက်တင်တယ်လဲပေါ့တိတ်ကောင်းတဲ့မိကွန်ပါဆရာမအခုနပြောသလိုကျွန်တော်တို့ကကျွန်တော်တို့ကဒီဘက်မှာ confidence ပေါ့နော် over confidence ကျွန်တော်တို့ confidence ကကိုယ်ကိုယ်ကိုယုံကြည်ဖို့ပေါ့ over confidence ဆိုတော့လူကြီးတွေကလည်းလူငယ်တွေမှာအဲ့ဒါဖြစ်လာရင်မကြိုက်ကြဘူးလေ confident ယုံကြည်မှုလွန်ကဲခြင်းပေါ့ဆရာမရဲ့ကျွန်တော်တို့ဒါကိုရှင်းရှင်းလေးခွဲရရင်တော့ကိုယ်ကိုယုံကြည်မှုဆိုတာရှိကိုရှိရဆရာမကကပြောသလိုပဲဘဝအောင်မြင်မှုကကိုယ်ကိုမယုံကြည်မှုမရှိတဲ့သူဘလို့မှမဖြစ်နိုင်ဘူးဒါပေမဲ့ကိုယ်ကိုယုံကြည်တယ်ဆိုတာကိုယ်နဲ့ပဲဆိုင်တယ်ဆိုလိုတာကျွန်တော်ဒါကိုလုံနိုင်တယ်လို့ယုံတာဟာကိုယ်ကိုယုံကြည်မှုဖြစ်တယ်ယုံကြည်မှုလွန်ကဲတာဘာလို့ပြောတာလဲဆိုတော့ကဘာပေါ်မှာဒါကငါတယောက်တည်းလုံနိုင်တယ်လို့ထင်လိုက်ရင်အဲ့ဒါယုံကြည်မှုလွန်ကဲသွားပြီကျွန်တော်တို့အန်ဒီကကပြောသလိုပေါ့ဆရာမရေကပြောသလိုအခြားသူတွေကိုတွားပြီးမစင်စားနဲ့ကိုယ့်ရဲ့လုံနိုင်စွမ်းပေါ်မှာလူငယ်တွေအနေနဲ့အပြည့်အဝယုံကြည်မှုလိုပါတယ်ဒါကြောင့်ကြွားတယ်ဆိုတာကဟိုမလုံနိုင်တဲ့သူတွေကပြောတာပါကျွန်တော်တို့ကပြောသလိုလုံနိုင်တဲ့သူကသူ့ရဲ့ performance ကိုကြည့်လိုက်တဲ့ကိုကကြွားစရာမလိုပါဘူးနောက်တစ်ခါလူငယ်တွေအနေနဲ့ကတော့ဘာပဲလုပ်လို့နံပါတ်1ဖြစ်အောင်လုပ်ဖို့တော့ကျွန်တော်တို့နိုင်ငံမှာအများကြီးလိုအပ်ပါတယ်။ဒါကိုကျွန်တော်အလေးနဲ့ပြောပါရစေ။လူငယ်စီးပွားရေးနိုင်ငံရေးနယ်ပယ်အသီးသီးမှာနံပါတ်1ဖြစ်အောင်စ조사ခြင်းနဲ့လူငယ်တွေများလာရင်တော့ကျွန်တော်တို့ဟာတေချာပေါက်အောင်မြင်တဲ့နိုင်ငံတစ်နိုင်ငံဖြစ်လာမယ်။မိမိကိုယ်ကိုမိမိယုံကြည်မှု over confidence ဖြစ်သွားမှဆိုလိုတော့ confidence ဆိုမတင်မဲမနေပါနဲ့။over confidence တခါတည်းကျကျွန်တော်တို့ကတောင်ကုန်းပေါ်တက်တယ်လို့ပြောရင်ကျွန်တော်ကအသက်20မှာ20စာပဲအောင်မြင်ခြင်းတော့ပုံမှန် confidence ပဲရှိလို့ရတယ်။20မှာအသက်40စာအောင်မြင်ခြင်းတယ်လို့ပြောရင်တော့လူငယ်တယောက်အနေနဲ့မိမိ confidence ကိုတင်မှုလို့ပါ။အဲ့ဒါတင်ရင်တင်ရင်နဲ့တခါတလေမှာ over ဖြစ်သွားတတ်ပါတယ်။ဒါလူတိုင်းကြုံရနိုင်ပါတယ်။အဲ့တော့ over ဖြစ်သွားရင်ပြန် short ဖို့အတွက်မိမိရဲ့စင်ရှင်တုံတရားမိမိရဲ့သုံးသက်နိုင်စွမ်းနဲ့ကျွန်တော်တို့က short ဖို့လိုပါတယ်သို့တော့တော်တော်များများလူငယ်တွေက over confident ဖြစ်သွားမှဆိုတော့ confident ကိုမတင်တဲ့အခါမှာအပေါ်မရောက်ပါဘူးတောင်ကုန်းကိုတက်ရင်တော့ကျွန်တော်တို့ကပုံမှန် speed နဲ့တက်လို့မရဘူးအပေါ်ရောက်သွားရင်တော့ speed ကိုပြန် short ဖို့လိုပါတယ်အဲ့ဒီ confidence ကိုအတိုးအလျှော့စင်ရှင်တုံတရားလေးကတော့လူငယ်တွေမှာအသက်အရွယ်အသိဉာဏ်ရင့်ကျက်မှုဓာတ်တွေနဲ့ထိမ့်သိမ်းသွားဖို့လိုတယ်ဆိုတာလေးကိုတော့ဒါမေတ္တာနဲ့ပြောကြလိုပါတယ်ခင်ဗျ online training နဲ့တင်လို့ရတယ်ဒါကြောင့်ဟိုအားလည်းရည်များလာတာဟာကွန်ပျူတာတက်မှုရောကြစီတယ်ဆိုတော့ကျွန်တော်တို့ကမယူဆပါဘူး။သို့တော်ဒီအားလည်းရည်မှာကျွန်တော်တို့ကဘလောက်ထိပစိန်သွင်းနိုင်တဲ့ပုံမှာမူတည်ပါတယ်။ဒါဆိုကျွန်တော်တို့နိုင်ငံပြည်